ဆုံးကျွန်တော်တို့ Google Street View ကိုဖွင့်ပါမယ်ပြီး create နေရာကိုနှိပ်ပေးပါ photo sphere ကိုနှိပ်ပေးပါအဲဆိုကျွန်တော်တို့360 degree တက်ပုံရိုက်ပါမယ်ကျွန်တော်အားလုံးရိုက်ပြီးပြီဆိုရင်အမှန်ပေါ်သွင်းလေးကိုနှိပ်ပေးပါပြီးရင် profile ထဲဝင်ပေးပါ processing လုပ်နေတယ်ကျွန်တော်တို့ခဏစောင့်ပါမယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ပြန်ထွက်မယ်တာ Theta plus ကို down ပေးပါအဲ့လိုပဲရေးထားပါတယ် Theta plus လို့ရေးထားပါတယ်အဲ့ဒါလေးကိုဖွင့်ပါမယ်ဆိုတော့ကျွန်တော်တို့ရိုက်ထားတဲ့ပုံကိုရွေးပါမယ် edit still image ကိုရွေးပေးပါအောက်မှာ no animation ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီပုံကိုစိတ်ထားချင်တော့ဒါရွေးပေးပေါ့နော်ဒီမျိုးပုံတွေပုံအစုံရွေးနိုင်ပါတယ် panorama တွေရော flag တွေရောအဲ့တော့အဲ့မျိုးပုံရွေးနိုင်ပါတယ်ဒါပေမဲ့ကျွန်တော်က animation လုပ်မှာဖြစ်တဲ့အတွက် animation ရွေးပေးပါဒီမှာပေါ်တာက horizon ပေါ့နော်ဒါရိုးရိုးပါ speed အနေလို့ရှင်လားအမြန်လို့ရှင်လားကျွန်တော်တို့မြန်လေးလို့ရှင် speed နည်းနည်းတင်ပါလို့ပေါ့နော်ပြီး color ချိန်နိုင်တယ်အလင်းအမောင်ညှိနိုင်တယ် crop လုပ်နိုင်တယ်ပေါ့နော်ဒါ color တွေပါ color မျိုးရွေးနိုင်ပါတယ်ကျွန်တော်တို့ original ပဲထားပါမယ်လင်းမောင်တွေကျွန်တော်တို့ညှိနိုင်ပါတယ် crop တွေကျွန်တော်တို့လိုချင်တဲ့ aspect ratio ရွေးနိုင်ပါတယ်အဲ့တော့လောဆယ်ဟိုအောက်က horizon ကိုအရှာဟာကျွန်တော်တို့သုံးကြည့်အောင် group photo နောက်ပြီးတော့ group photo 2ကိုကြိုက်တဲ့ပုံစံပေါ့နော်ကိုကြိုက်တဲ့ animation ကိုရွေးလို့ရပါတယ်ဒီလိုလေးတွေပါဒါဗီဒီယိုပေါ့နော်ကျွန်တော်ဗီဒီယိုအနေနဲ့ save လုပ်ရပါတယ်โอเคအဲ့တော့ကိုကြိုက်တဲ့ဟာရွေးပေါ့နော်ကျွန်တော်ဒီကောင်လေးရွေးပါမယ်ကျွန်တော် speed နည်းနည်းတင်လိုက်မယ်ဆို color လေးနည်းနည်းပြောင်းမယ်ဗျဒီ color လေးမစိုးအဲ့တော့ဒီ color ပဲထားကြည့်လိုက်မယ်ပြီးရင်အမှန်ပုံသွင်းလေးနှိပ်ပေးပါ chair ဆိုတာကိုနှိပ်ပေးပါအဲ့တော့ is safe ခိုင်းတယ်ပေါ့နော်Saving is expected to take a while ပေါ့နော် Are you sure you want to start saving? Do not switch application while you saving အဲ့တော့ကိုက save မှာလား save တော့နည်းနည်းအချိန်နည်းနည်းစောင့်ရပေးရမယ်ပြီးတော့ save နေတဲ့အချိန်မှာအခြား application တွေမဖွင့်ပါနဲ့လို့ပြောပါတယ်အဲ့တော့ကျွန်တော် save မယ်save ပြီးတော့စောင့်မယ်ကျွန်တော်က 9:16 ပဲထားတယ်ပေါ့နော်အဲ့တော့ဒီ aspect ratio နဲ့ပဲ save လိုက်မယ် save to gallery ပေါ့နော်ပြီးသွားပါပြီ save လို့ပြီးသွားပါပြီဒါဆိုရင်ကျွန်တော်တို့ဖုန်းထဲမှာရောက်သွားပြီပေါ့နော်